အဲဒါကြောင့်မလို့ကျွန်တော်ပေါ့နော်ဒီကစုံလာပြီးနေကိုဖားပွင့်ဟောဆန်ပြားလိုက်တန်ဆိုပြီးပြားလိုက်ခံဆိုပြီးမှကျွန်တော်တို့အာမြန်မာလူမျိုးတွေအနေနဲ့ပေါ့နော်အဲခိုင်တက်မှတ်ထားကြအောင်နော်ရှင်ညီမနာမည်ကတော့ KK ဖြစ်ပါတယ်ဟုတ်ကဲ့ပါကစုံလာပြင်းနေကတော့ကျွန်တော်မြန်မာလူမျိုးတွေတော့ပေါ့နော်လေးတူးနေမြက်နေလေးကိုကျွန်တော်တို့ဒီညီမလေးနဲ့အတူညောင်ရီသွင်းခွဲလေးလာလောက်တာပါခင်ဗျာဒီနေ့ကတော့အလောင်းသိကြရတဲ့ကစုံလာပြင်းနေလေးအဲ့တော့ဒီကစုံလာပြင်းနဲ့ပတ်သက်တဲ့ဖြစ်စဉ်ငါးရက်ကညာရက်ရှိပါတယ်ရှင်ဟုတ်ကဲ့အဲ့ငါးချက်ကတော့နံပါတ်၁ချက်ကဒါမြစ်စွာပြားဗျာဒိတ်တော်ခရဲနေလို့လည်းမမပါဘူးเนาะဒါကတော့ဒါလေးသိချင်းနေကဘာတသိန်းအထက်ကဒီကစုံလာပြင်းနေကပေါ့เนาะဖြစ်ပေါ်လာတဲ့ဒီမြစ်စွာပြားဗျာဒိတ်တော်ခရဲနေတနေ့လည်းဖြစ်ပါတယ်ဒုတိယတစ်ချက်နေနေဆိုရင်တော့ဒါမြစ်စွာပြားမွေးဖွားတော်ဘုရားနေလည်းမမပါဘူးရှင်မွေးဖွားတော်ဘုရားနေကကြာတော့ဒါမဟာတဂရေမဒဂရရှိကုနေ BC 623မှာဒါမြတ်စွာဘုရားကိုဖော်မြင်တော်မူခဲ့ပါတော့။အတတရတစ်ချက်နေနဲ့ဆိုတော့ဒါမြတ်စွာဘုရားဖျားဖြစ်တော်မူတဲ့နေ့ဆိုရင်မမှားပါဘူး။မြတ်စွာဘုရားဖျားဖြစ်တော်မူတဲ့နေ့ကြာရောဒါမဟာသက္ကရေ103ခုနေ့ BC 588မှာဒါမြတ်စွာဘုရားဖျားဖြစ်တော်မူခဲ့ပါတော့။ဟုတ်ကဲ့ဒီနေ့ကစောလာပြီနေ့မှာဒါမြတ်စွာဘုရားကဖျားဖြစ်တော်မူခဲ့ပါတော့။ဟုတ်ကဲ့နောက်တစ်ခုအနေနဲ့ဆိုတော့ဒါမြတ်စွာဘုရားကဘုရားဖြစ်တော်မူပြီးနောက်မှာဒါဓမ္မတရားတော်တွေကိုဟောကြားဟောတာဟုတ်ကဲ့ဟုတ်တရားတွေဟောကြားဘုရားဝင်တရားချင်းဟောတာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ဒီဆိုရင်လည်းမမပါဘူးเนาะအဲ့တော့အဲ့ဒီကကြာတော့ဒါမဟာတက္ကရီတရား၄ခုနေ PC 589ခုနေမှာဒါမြတ်စွာဘုရားကမဟာဘုရားဝင်တရားချင်းတွေကိုဟောကြားဟုတ်ကဲ့ပေါ့နော်နောက်ဆုံးတစ်ချက်နေနဲ့ဆိုရင်တော့ဒါမြတ်စွာဘုရားပြိဋိဘယ်စရဏီဆိုလည်းမမပါဘူးเนาะပြိဋိဘယ်စရဏီကကြာတော့မဟာတက္ကရီတရား၄၈ခုနေ၈ခုနေမှာပေါ့ကစောင်းလာပြင်းနေအင်္ဂါနေ့မှာဒါမြတ်စွာဘုရားပြိဋိဘယ်စရဏီမူခဲ့ပေါ့နော်အားအကြောင်းမလို့ကျွန်တော်ပေါ့နော်ဒီကစုံလာပြင်းလေးကိုဖားပွင့်ဟောဆန်ပြားလိုက်တန်ဆိုပြီးပြားလိုက်ခံဆိုပြီးမှကျွန်တော်တို့အာမြန်မာလူမျိုးတွေအနေနဲ့ပေါ့နော်အဲခိုင်တက်မှတ်ထားကြအောင်နော်ဗောရင်းညောင်ပင်ကိုရေသွန်းလာတဲ့ဟုတ်ကဲ့ဟောရေသွန်းလာတဲ့အကြောင်းအရာကြောင့်ဒါမြတ်စွာဘုရားကဒီဗောရင်းညောင်ပင်အောက်မှာတက်ပင်ညူတာညံတော်ရရှိပြီးတော့ဘုရားဖြစ်တော်မူခဲ့လေအာပြီးတော့ဒီဗောရင်းညောင်ပင်ကကြာတော့ဒီဖားဖတ်တော်ခုနှစ်ပါးတဲ့လေစည်ရင်းဝင်တာရဲ့အတွက်ကြောင့်မလို့ဒါကိရဒီဗောရင်းညောင်ပင်ကိုရေသွန်းလာတော့လောက်ကြည့်ဖြစ်ပါရှိအာဒါဗောရင်းညောင်ပင်ကဆိုရင်ဖားဖတ်တော်ခုနှစ်ပါးထဲမှာဆိုရင်အဲတပားပါဝင်ဖြစ်တဲ့ကြောင့်မလို့အကိုတို့ကဗောရင်းညောင်ပင်ကိုခြေလာပြုတ်မှတွန်းလောင်းကြပါဘောနော်ခြေတွန်းလောင်းတဲ့အကြောင်းအရာကြတော့လေဒီကစုံလာပြေးကစုံလာဆိုရင်လေဘောနော်ရာသီဥတုကူရဲလာဖြစ်တဲ့ကြောင့်မလို့အာညောင်ပင်ကိုဘောနော်ခြေလာတွန်းလောင်းတဲ့တလေးကိုစပြုံးမှပြုလုပ်ခဲ့ကြဘုရားဖြစ်တဲ့ဌာနဖြစ်တဲ့ကြောင့်မလို့ကျွန်တော်ဗောရင်းညောင်ပင်ကိုအထွတ်မြတ်ထားပြုံးမှခြေလာတွန်းလောင်းကြတာဖြစ်ပါတယ်ခင်ဗျာအဲ့ဆိုရင်လေဟိုကီအကိုမေးရအောင်မယ်အကိုလေးဟိုဆန္ဒရာသီဘော်ရီမှာဘယ်ဘော်ရောက်အကြိုက်ဆုံးလဲမသိဘူးအကိုကတော့ဒါကစုံလာပြီးညောင်ရီသွင်းပွဲတော်ပို့ပြီးတော့မှာနှစ်သက်ပါဟုတ်ကဲ့အဲဒါဆိုဘယ်လိုမျိုးကြောင့်အဲ့ဒီပွဲတော်ကိုကြိုက်ရရလဲမသိဘူးအကိုဘာကြောင့်လဲဆိုတော့လေအကိုရဲ့စိတ်ချင်းပါပဲလေဒီကြည်နူးရဲ့ပေါ့နော်အာဘုရားဖြစ်တယ်အဘုရားဖြစ်ရဌာနဖြစ်တယ်ညောင်မေုံကိုရေလာသွင်းလောင်းတယ်အဲနော်စိတ်ကိုကိုပြောမှလည်းကြည်နူးရဲ့နှစ်သက်တယ်ကိုပြောမှလည်းကုသရရပေါ့နော်ကိုစာတီမှာဆိုရင်ဘလို့ပွဲတော်တွေကိုကျင်းပလဲဆိုတာကေပြောပြပေးပါအောင်ရှင်အကလို့ဒီမှာဆိုရင်တော့ဒီကစုံလာပြည့်နေ့တိုင်းမှာဆိုရင်အဲဓမ္မစကြာရရှိတယ်နောက်ကျတော့ကုသတွေပေါ့နော်
studi dah ni, nyai lu cuci dah, pelajar le yang kau ni, nampak lo, lungen di studio mah, lung, tapi lungen mili bono, studio mah nyai lah tu nyai tu jom lo, kebab bapa ni bono, tapi aku nista kaya kau ni, ni tu ni mian bono. Ni mali, wah, nampak ni aku pelo terkunci bono, mati ada kunci dia, aku pelo kaca lo ni, sesama lama cemba bono, tak kui nya, tak kui nya masuk ni, tak apa bu kau ni, nampak lo le, balas lo ni, aku lo ini ni. แต่กระเป๋าชีวะเนาะแต่กระเป๋าก็ช่วยอยู่เลยยายไอ้จ้าก็ลุงไอ้กงลุงอ่ะสูบยามาไอ้ตะคุยยามาสิไอ้ยาชีวะก็ไอ้มาชีวะก็กระเป๋าเดียวเลยไอ้ลุงมาบียามาลีอ้าวไล่ขวดท่าจ้าขวดท่าจ้าเลยไอ้เมียลีมันเนี่ยโมเลนอ่ะโมเลนอ่ะพวกหุ่นยาจุลจุลเนี่ยแต่จ้าเลยไล่ชาเราจุลไอ้ตะก้ามาชีดอ่ะชีดอ่ะไอ้ยาเราอันนั้นเป็นชามันตุยอยู่เปล่าอ่ะมันไม่เนี่ยโมเลนที่เราไม่ตุย เออแต่สามวันละมาเลยแต่คุยเนี่ยมั้งเนาะกูว่าตุ้มยาเอ๊ะยังสิตั้งคู่บุหรี่ตุ้มยาบ้างแต่คุยเนี่ยบ้างกูเลยไอ้ตุ้มยาอยู่มาชีเดียอ้าวพ่อเป็นกันอยู่ยูยูบิโอมาละมาบอกมาพิจารณาพิจารณาเยอะจ้ะเนาะบาลเลสส่วนใหญ่แต่ช่วยจ้ะเนาะบ้านตะกูบ้านตะกูพิจารณาจ้ะเนาะกูว่าบ้านตะกูเลยมันมูลนิธิไล่ชาจ้ะอะไรเหมือนไล่ชาไม่รู้ไล่ชีเดียไอ้ตุ้มยาบ้างเนาะเจ็ดที่ไปเลยไล่คู่เดียไม่ร
ှာဘူးသီးနဲ့ချက်စားတယ်နော်ဘူးသီးနဲ့ချက်အဲ့နေ့ညမှာဆိုရင်အကိုတို့ကဘာမှစိုက်ချင်မလို့စံစီစာခိုးလာအကုန်လုံးစံစီစာခိုးတယ်နောက်ကျတော့ဒေဝိုးတွေခိုးလာတယ်ထင်းမဲစိုက်ရတာပေါ့နော်ဒေဝိုးတွေချက်တွေရောခိုးလာအဲ့ဒါတခိုးကြီးညပေါ့နော်ပွဲတော်ညတညပေါ့နော်မြန်မာနိုင်ငံ12လရာစီတဲ့မှာဆိုရင်ဆောင်းမုံညဆိုလည်းအရင်ပြော့ကြကောင်းတယ်ညတညပေါ့တအားကိုပြောရကောင်းတာအကိုတို့ဒီမှာတော့အဲ့လိုမျိုးလေးရှိညီမရောဟိုပါပေါ့နော်တဆောင်မလာပြတခိုးကြီးညမှာဆိုရင်ချက်တဲ့ချက်သားကတာဟင်စားဘူးလားโอเคစားဘူးလားဆိုတော့ခိုးကြီးညမှာတော့အဲ့လိုမျိုးတခိုးကြီးညချက်တဲ့ဟာတော့စားစားချင်တာပေါ့နော်ဒါပေမဲ့မစားဘူးပေါ့โอเคโอเคအဲ့ဆိုရင်နောက်နေ့လိုက်ချက်ကြည့်မယ်โอเคခိုးပြီးတော့ချက်ကြည့်မယ်โอเคอ่ะโอเคมีย่าเราเช็ดจุยเลยป่ะเนาะไอ้เราจะตั้งค่าจะตาเจ็บป่ะไอ้นี่เช็ดได้ย่าล่ะตุนย่าโหนี่โคเปิ้มมาซ่าเลยแล้วยังซ่าหลุก้านเนี่ยล่ะอันนี้ซ่าหลุเลยก้านเนี่ยเนาะจ้ะใส่ไม่ซูจ้าโหลิเออยาดลีลีဖြစ်တဲ့အတွက်ကြောင့်အဲ့တခွေးညမှာပစ္စည်းပျောက်သွားရပါတယ်ဆိုရင်လည်းစိတ်မဆိုးကြဘူးအမ်ဒါပေမဲ့တချို့ကကြတော့ကြိုတင်ပြင်ဆင်တာပါဗောနော်ပစ္စည်းမပြောင်းအောင်တခြားအသိအကျက်တွေဆိုရင်လည်းကြောက်ခဲဟိုပါလဲအုတ်ဆောင်နေတဲ့အုတ်ပြောက်ကြောက်ခဲနေဖိထားအဲ့လိုမျိုးအိတ်အောက်တွေသွင်းထားကြပါဗောနော်ပစ္စည်းရေစုံလုံးတင်းဟုတ်ကဲ့တင်းထားတင်းတော့ထားကြရတယ်ဒါပေမဲ့မရမကတော့ခိုးကြရပါတယ်အမ်ညီမလေးအနေနဲ့ရောဒီ12လရာသီထဲမှာဆိုရင်ဘယ်ပွဲတော်ကိုပို့ပြီးမှကြိုက်လဲโอเคกินเนี่ยส่วนเนาะดาตะจันปွဲတော့ဗောเนาะတကူตะจันปွဲဆိုတာဒါမြန်မာလူမျိုးတွေရဲ့တကူလာဗောเนาะတကူလာနှစ်တစ်ပွဲတော့လည်းဖြစ်တဲ့အတွက်ကြောင့်ဗောလို့ตะจันปွဲတော့ကြိုက်ပါရှိตะจันကိုဘယ်လိုလဲရတာကြိုက်โอเคตะจันကိုကြောက်ရခင်ကရေပြောပါကားနဲ့ရေပတ်ခံထမ်းနောက်မကကအဖုံးဝင်နိုင်ကားနဲ့ရေပတ်မိသားပိုက်နဲ့ထူရတာကြိုက်ပါရှိကင်းက20တည့်နေမှာဆိုရင်ဒါမိသားစုနဲ့အတူစတူဒီတာတွေကျွေးရယ်ပြီးတော့ကင်းကဒီဖျားရည်ပိုင်းသွားပြီးတော့ကောင်းမကုတော်ရည်လှုပ်တယ်ငားရည်လှုပ်တယ်โอเคအဲ့လိုကောင်းမကုတော်ရည်လှုပ်ဖြစ်ပါရဲ့ရှိညနောက်နေ့ဆိုရင်စလူရလာသားလာအခုနောက်ထပ်ပေါ့နော်ပြောပြကြပွဲတော်တကူရှိတယ်အဲ့ဒါတရင်ကျွတ်တရင်ကျွတ်မှာဆိုရင်အခုလို့စီကမီးဘုံနေလှုပ်တယ်မီးဘုံနေမှာဆိုရင်ရိုးရိုးတန်းတန်းလှုပ်တာမဟုတ်မီးဘုံနေမှာဆိုရင်ကန်ဆတ်မဲနေပေါ့နော်တချို့ကကျတော့ငွေသားတွေကပ်ပြုံမှာမီးဘုံနေလှုပ်ကြတယ်တချို့ကကျတော့လဲဆာရွက်လေးပေါ်မှာဆန်စီစားဘလောက်ဆိုရင်လာယူလိုက်ပါဆိုပြောမှာလေအခုလို့စီကအဲ့လိုလေးလှုပ်ကြပေါ့နော်အဲ့အချိန်မှာဆိုရင်မီးဘုံနေလှုပ်ပြီးဆိုရင်အခုတော့ပြေးလိုက်ရတာအပေါ်မှာရေးရဲနဲ့တက်လာပြီဆိုမီးဘုံနေတက်လာပြီဆိုတော့အခုတော့ပြေးလိုက်တယ်ပြီးကျတော့ဗျာအိုးတွေဖောက်တာပေါ့နော်ဗျာအိုးတွေဖောက်တာကျတော့တကအားလုံးကဗျာအိုးဖောက်လိုက်တာအင်ဂျီစုပ်အင်ဂျီအပေါက်ပြစ်သွားတာပေါ့နော်မီးပေါက်ပြစ်သွားအဲ့ဒါကတော့အမတ်တရားပဲပေါ့နော်အခုဒါ12လရာရဲမှာဆိုရင်သတင်းကျွတ်ပေါ့နော်လာပါဆိုရင်သတင်းကျွတ်မီးထွန်းပဲတော့မှာဆိုရင်အကိုရဲ့အမတ်တရားတော့အဲ့ဒါပေါ့နော်ကျော်စရာကြီးနေမှာပေါ့ကျော်စရာကြီးကျော်စရာကြီးဒီမလေးနေနေရောအဲ့ပါအမတ်တရားကြီးရှိတဲ့ပေါ့နော်လာမျိုးရှိလားအော်ကိကိနေလဲဆိုတော့အမတ်တရရတာတကူလာပါနော်တကြံပေါ်ပါဘာလို့ဆိုတော့မိသားပိုင်းနဲ့ special ထိုးခင်ရအော်အပြောကိရဒီတရင်ကျွတ်ဆိုလို့ရှင်နေပါနော်အရှင်မှာမိသားစုနဲ့တူတူတကယ်ချင်းနဲ့တူတူပါနော်ဒီမိလေးစီမိလေးတိုက်ထွန်းကြရဲဟုတ်ကဲ့ဟုတ်ကျွန်တော်အကူလို့စီရကြတော့လေအဲ့တရင်ကျွတ်ဆိုရင်လာပြီးကြော်တရက်နေဆိုရင်အကုန်လုံးအိမ်ပေါက်စီဟိုကတော့တကားမဲ့ကြံအကုန်လုံးပေါ့နော်အကုန်လုံးကိုထွန်းတာအာဝင်းတောက်နေရပဲပျော်ကြရတကယ်ပျော်ကြရစိတ်လည်းချီးမှုကိုကောင်း
โอเคว่าคุณลุงมีบ่เนาะที่ชิบิจาเลยเจ้าเชียงยังเลยเจ้าที่มีอะไรมาเลยฉันว่าเราเอามีมาลุงมีเที่ยวนี่เนี่ยมีมาไปเราเดี๋ยวนิดแต่เดี๋ยวใจเดี๋ยวสนั่นละยาจีลงมาชี้ไปเราเลยอาลงบุญยงเลยนิดแต่เดี๋ยวบุญยงกุ๊กกุ๊กเลยคงอยู่มาเลยอาลงเลยเจ้าที่มีอะไรมาเลยเดี๋ยวจะมาเลยคุณยังนี่มาลีเดียวไปบ่โอเคคุณที่ชิบิเนี่ยด้วยအဲ့တော့ကျေးဇူးတင်ပါတယ်ရှင်ညီမရာကြောင့်ဒါမြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်လေပိုးရတခုစစ်စစ်တန်းလည်းသူ့ရဲ့အဲ့ဒီရိုးရလေးလေးလည်းရှိရသူတို့ရင်ကျေးမှုလည်းရှိရတဲ့အတွက်ကြောင့်ပေါ့လို့တန်ဖိုးထားပြီးတော့ okay ပြေပေါ်ရှင်ရှင်တန်ဖိုးထားကြပါလို့ရရအောင်မြင်ရစီးပွားရေးသူ့ရဲ့ကိုအောင်မြင်နေများအဲ့လိုတိုက်တာဝါတိုက်တာကျွန်တော်တို့ကတော့ရိုးရိုးနဲ့ဝါတိုက်တာကျေးဇူးတင်တဲ့ကျေးသားပါပွဲတော်တိုင်းမှာစူးတီသားရရှိရပေါ့နော်အခုဆိုရင်လည်းကျွန်တော်တို့စူးတီသားရတောက်ပြီးသွားပြီနော်တောက်ပြီးစားပြီးသွားပြီတကယ်လည်းပေါ့နော်အရန်လည်းပျော်တယ်နောက်ကျတော့ကျေးဇူးလည်းတင်တယ်ပေါ့နော်ဒီမှာပို့ပြမှလည်းပီတိလည်းဖြစ်တယ်ပေါ့နော်ကုစုလည်းရရပေါ့နော်ဒါကိုယ့်ရဲ့ပါလေကုစုကတော့အစားကုစုပေါ့ကုစုလည်းရဝမ်းလည်းပါပေါ့နော်အားလုံးကျေးဇူးများကြီးတင်ပါတယ်ဟုတ်ဒီမှာဒီရောပေးပါသူစီတာကျွေးရတယ်ဒါသူစေတနာနဲ့ရေးပြီးတော့ကီတို့ဘိုက်ပြင်းစီခြင်းလို့အကောင်းဆုံးတို့လောက်ချင်တဲ့အတွက်ကျွေးတော့ကြာကျွေးရတယ်တမောရှိနဲ့သွားပြီးတော့အဲသတ်စားပြရပါတော့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ပြေထက်ဆောင်လို့လုံးတာကုန်ပြီကြီးကအခုစီစဉ်နေကိုအခုဟင်းတောင်းနဲ့အတူတူရိုက်ကုန်းခွင့်ရတဲ့အတွက်ပီတိနဲ့ဖြစ်ပါရဲ့ရှင်ဆင်းစစ်လဲတင်ပါရယ်နော်ဟုတ်ကဲ့ပါကိုယ်ကလည်းညီမလေးကိုချစ်စစ်များကြီးတင်ပါရယ်ခင်ဗျာညီမလေးလည်းပေါ့နော်ဒီချက်မကအတူတူကြလောက်ကားတွေအဲဆက်ပြောမှလုံးနိုင်ပါစေအောင်မြင်တဲ့အဲမော်ဒယ်တယောက်ဖြစ်ပါစေဟုတ်ကဲ့အဘိဇေရပါစေနော်အခုလည်းဒီထက်မကအောင်မြင်ပါစေရှင်ဘေးအဆုနဲ့ပြေးပါစေခင်ဗျာနောက်လည်းအမှုပညာလုပ်တွေဆက်ပြီးတော့လက်တွဲလုပ်ကြမယ်နော်ဟုတ်ကဲ့အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ